loka atwin ni thain yin ne loka ma thwet khaw chin a chang daya ledana do tautan le tikhu ko che pyu pi do loka atwin ma ni thain yin ne loka ma thwet khaw chin ti ne khu ko shin ne Hopio da yu mata jaya. Loka sura. Pelu dibe ne kota lele so. Loka ye dibe ga. Lusa di, pa lusa di di loko. Lusa di, piasi yu ni da yi. Pa lusa di, elungu piasi yu ni da yi. Idi tadama tojang loko loka mi ilu. Loka ye, loka sure pali wahara ye, dibe gu pwene kama. Akong dibe ne pwene am hofu. Longwa piasi nire. Iriya ji taku loka lo kora ve. Akong lo mabiyo loka sure piasi nira. Peyama tawara masiu. Aloha piasi nira. Ti sao lai piasi lai, ti sao lai piuja lai. Thawara ku, apyepe ku le nilu, loka lu khora bahare. Nyama lu biuri le loka sara sara lo ku tomyu ni jara. Toto loka ye dhebe ka, erinu dhebe shi nipo. Nau dacha dhebe ni ne shiba dhebe. Loka ku tumyu kwe lai de ka jaro. Darwari ye tiya pungta nari ku okata loka lo kore. Siya okata sura te lo li te lai okata loka. Eri pungpawari ma pshipiro nita nyare darwari ku ro tanda loka. Eri okata loka ne tata loka naku longu chongon viro kolai deka tenkara loka. Ta loka tauma sarap yora, no? Tata loka, okata loka, tata loka, tenkara loka. Loka ye tepe muyengaro longwa piasi ne chenlo sura tepe pira. Pialai surari ne, chungdui ni yadu loka. Takha tarwari hu charo, kudukan akudukan nu ne. Kudukan akudukan ni hu, miti biro ni yadu, tanda loka lu tidu khovya ne. Oka ta loka charo, ta sita me ya uturu ye diya pshilu loka lu khovya ne. Tenkara loka aro kona lu. Piyubin yin piyasi jen ne, thawara mati miyere che neji dekhu tenkhara loka lukhara. Era gube loka tau ma. Ero loka duen ma, shaoshi biro necha re, tarowari. Lure shi re, nande shi re, piyama re shi re, abe bauna re shi re. Aloha, loka dwe ma yoshi nita yara pshetepo. Loka dwe yoshi nita ne pukure pukure ha. Siye dukari ne chundwe ni jara. Nau so ma pawa ma sembye lu chanare sure. Pumuare ma daumave. Ti soya jien sure. Nau so chi nita kukaro. Along yinsanyara. Pyamari le yinsanyama ve, nadi le yinsanyama ve, luri le yinsanyama ve. Loka dare ma. Oka da loka jire ma. Tashi darawari ha. Taniyare ma tiri nye nye. Thawara niyare sram shiu. Tani jaro twekwaya ma ve.
Aloha. Kaunen niyang ap shisi, ma kaunen niyang ap shisi. Aloha tani loka jiga tuya ma ap shisi. Tade sura shui jau ni ta nyam ap shisi. Di loka nega tradwara ma ho deu. Ero loka sura pyocha pyasi biro. Thawra ti nyay ne ya ma ho thawra. Pyubyen be niya lu pyasi ni re ya ji lu sura go. ပြီးပြီးတော့ရဲ့အသိဉာဏ်နဲ့မှာဒါတခုမှတ်သားထားဖို့လိုတယ်ပေါ့လောကကြီးဟာထာဝရနေရာတဲ့နေရာမဟုတ်ဘူးလောကထဲမှာရှိသမျှအရာတွေဟာလည်းပဲထာဝရဆိုတာတခုမှမရှိဘူးတခဏအတွင်းမှာပျက်စီးသွားမယ့်အရာတွေဒါဖြစ်တယ်ဆိုတာအဲ့ဒီလိုသိတဲ့အသိဉာဏ်ဟာဝိပဿနာဉာဏ်ပဲပေါ့ဒါလေ ဘုရားဗုဒ္ဓဝင်တို့ဖို့အကောင်းဆုံးကုသိုလ်လုပ်ခြင်းလို့ရှင်တော့အဲ့ဒီအသိဉာဏ်ရအောင်လုပ်ဖို့ပဲလုပ်တယ်ကုသိုလ်ဆိုတာအသိပညာကိုလည်းကုသိုလ်လို့ခေါ်တာပဲအဲ့ဒီအသိပညာဆိုတဲ့ဝိပဿနာကုသိုလ်ဟာကုသိုလ်ထဲမှာတော့အကောင်းဆုံးကုသိုလ်လို့သူတို့ဆိုတယ်အဲ့တော့လောကထဲမှာအကောင်းဆုံးဖြစ်အောင်အကောင်းဆုံးအသိဉာဏ်နဲ့နေထိုင်ဖို့လိုအပ်တယ်ပေါ့ တော်ရဲဟာအဲ့ဒီအသိဉာဏ်မျိုးရှိလာဆိုမရှိဘူးတော်ရဲရဲ့အနေထားကိုကြည့်လိုက်မယ်ဆိုလို့ရှိရင်မိမိရရှိထားတဲ့တခဏတာအခြေလေးတွေပေါ်မှာရှင်မှုမေးလျော့နေကြတာဒါဖြစ်တယ်ထာဝရလို့ထင်ပြီးတော့ယင်မှုမေးလျော့နေကြတာကိုရရှိထားတဲ့အခြေအနေတခုကထာဝရလို့အောင်းမေးနေကြတာအဲ့လိုနဲ့ပဲ မအိုရောမဲ့ပုံမသေးရောမဲ့ပုံပျော်ရွှင်ပြီးတော့ကြုံရမဲ့ဒုက္ခတွေကိုမေ့ထားပြီးတော့ရှင်မောပျော်ရွှင်ပြီးတော့လူတွေဟာနေတာအဲ့ဒါကိုယဉ်မှုခြင်းမေ့လျော့ခြင်းလို့ခေါ်တယ်တရားရေဟာယဉ်မှုမေ့လျော့ပြီးတော့နေကြတာအကြည့်ပဲအကုန်လုံး အယက်သေးစာမှုရစီဝသုံးဆွဲပြီးတော့အဖြစ်မှန်ကိုမသိလို့ပျော်ပါနေကြတဲ့အမှုသမားအတော့သမားတွေရဲ့ပျော်ရှင်မှုမျိုးပဲလောကလူသားတွေဟာအသိဉာဏ်ကဲမဲ့စွာနေထိုင်ကြတဲ့ဆိုတာကိုရှင်မှုခြင်းမေးလျော့ခြင်းလို့သူတို့ပြောတာအဲ့ဒါလို့ယဉ်မှုမေးလျော့နေပြီးတော့ဘဝတစ်ခုဟာ ထုတ်ခနဲ့ကြုံတွေ့ပြီးတော့ဆုံးသက်သွားပြန်ဖေဘဝပဲဖြစ်ဖြစ်ထာဝရတည်ငြိမ်ရတဲ့ဘဝမရှိဘူးသေဆုံးခြင်းကတော့အကြီးအကျယ်ပြောင်းလဲခြင်းဖြစ်တယ်သေဆုံးခြင်းမဟုတ်ခင်လည်းပဲလောကမှာတည်ငြိမ်စွာအေးချမ်းစွာနေနိုင်တဲ့ဆိုတဲ့ခွင့်ရင်းဟာမရှိသလောက်ရှားပါ အဲ့တော့လောကမှာနေပြီးတော့ဆုံးရှုံးနင်းနာမှုတွေနဲ့ကျုံသွားကြတဲ့ပုဂ္ဂိုလ်ဟာလောကအတွင်းမှာကိုယ်လက်ရှိရရှိထားတဲ့ဘဝတဲ့အခြေအနေဆိုးတဲ့ဘဝမျိုးကိုရောက်ရှိသွားကြတယ်ဥပမာမဲ့လူဘဝကနေပြီးတော့အပေပုံရောက်သွားတဲ့ဆိုရင်ဒါအခြေအနေအလွန်ဆိုးတဲ့ဘဝကိုရောက်သွားတာလို့ခေါ်တယ် လူဘဝကနေပြီးတော့နတ်ပြည့်ရောက်တယ်မြမပြည့်ရောက်တယ်ဆိုရင်ဒါအခြေအနေတခုကောင်းသေးတယ်လို့ပြောရမယ်အဲ့ဒီလိုအခြေအနေဆိုးသွားတာကဘာကြောင့်လဲအခြေအနေကောင်းတာကတော့ဘာကြောင့်လဲဆိုတာဆရာဆရာအကြောင်းတရားတွေရှိတယ်ဒါကြောင့်လူဘဝဆိုတာလမ်းခုလက်မှရှိတယ် လန်းခုလက်ဆိုတာအထက်ကိုတက်မလားအောက်ကိုဆင်းမလားလမ်းနဲ့တွေ့ရှိတယ်ပေါ့အထက်တက်ခြင်းလည်းပဲတက်တက်နီးလန်းနေလူ့ဘဝမှာရှိတယ်အောက်ဆင်းခြင်းလို့ကတော့နီးလန်းတောင်ရှာစရာမလိုဘူးအလွယ်တကူဆင်းသွားတာအဲ့လိုလမ်းနဲ့တွေ့
ရှိတဲ့ထဲမှာလောကတွင်မှနေထိုင်တဲ့အခါမှာအောက်မဆင်းဖို့အတွက်အရေးကြီးတာပေါ့ပင်ကိုကမှာလောကကြီးဟာမတည်ငြိမ်ရတဲ့အထဲရွှေရှားပြောင်းလဲနေကြတဲ့အထဲမှာကိုယ့်ရဲ့အမှားလုံးမိမှုကြောင့်အောက်ကိုဆင်းသွားမယ်ဆိုရင်ပုနစ်နာသွားတာမတည်ငြိမ်တဲ့လောကထဲမှာဆင်းဒုက္ခရောဘတက်တာတဲ့အနေအထားမျိုးကိုမရှိနိုင်ဘူးလားဆိုရှိနိုင်တယ်အဲဒီဆင်းရဲဒုက္ခရောဘတော့အောင်လောကထဲမှာဘယ်လိုနေမလဲလက်ရှိဘဝမှာနေဖို့နေနည်းလေးကိုအကောင်းဆုံးနေထိုင်မှုဆိုတာကိုကျင့်ရဲပွိုင်းနဲ့မြတ်စွာဘုရားဟောထားတာလေးရှိတယ်ကိုဘဝမှာမတည်ငြိမ်တဲ့ဘဝကြီးမှာအကောင်းဆုံးနေမယ်ဘယ်လိုနေမလဲနမတိကလူဘဝဆိုတာလှုပ်ရှားယုံကံပြီးတော့အလုံးလုံးပြီးတော့ဘဝမှာယက်တိကြရတာဖြစ်တယ်အသိပညာတတ်ပညာတွေကိုအမိပြုပြီးတော့အသက်ရှင်ကြရတာဖြစ်တယ်ဒါကြောင့်နမတိကကိုလောကိုင်းနဲ့အတတ်ပညာနဲ့ပတ်သက်ပြီးလိမ္မာကျွမ်းကျင်အောင်ကြိုးစားခြင်းနဲ့လိမ္မာကျွမ်းကျင်မှုအသိဉာဏ်ရှိခြင်းလိမ္မာကျွမ်းကျင်တဲ့အသိဉာဏ်ရှိခြင်းနဲ့ထို့အသိဉာဏ်အတိုင်းကြိုးစားအထောက်ခြင်းဒါဘဝယက်တိဖို့အတွက်အရေးကြီးတဲ့အချက်တစ်ခုဘဝယက်တိနိုင်လောက်အောင်လူတိုင်းကိုလူတိုင်းအသိပညာရှိရမယ်ကြိုးစားအထောက်မှုရှိရမယ်အဲ့ဒါမှဘဝမှာယက်တိနိုင်မယ်ဘဝကိုယက်တိဖို့ရာအတွက်အသိပညာနဲ့ကြိုးပမ်းအထောက်မှုဒါလောကမှာနေလို့ရှင်အသိပညာရှိရမယ်ကျုပ်ပါအထောက်ရမယ်ဒါနံပါတ်1အချက်နံပါတ်2အချက်ကတော့ကိုကြိုးစားအထောက်လို့ရရှိလာတဲ့ဥစ္စာတဏအခွင့်အရေးတွေကိုအလုံးနဲ့မျှဝေခံစားရမယ်လောကမှာကိုကြိုးရှာသမားဆိုတာကဲရှုပ်ချရတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့အဲကြောင့်ကိုကြိုးကိုသာကြည့်တတ်တဲ့ကိုအကျိုးတစ်ခုတည်းကိုသာကြည်တတ်တယ်။ကိုကျိုးရှာတဲ့စိတ်တက်ကိုဖယ်ရှားပြီးတော့ကိုရှာပွေလို့ရထားတဲ့အသိပညာအတတ်ပညာကိုကျိုးစားအထုတ်လို့ရထားတဲ့ဥစ္စာတနာအများနဲ့ခွဲဝေသုံးဆွဲနိုင်ရမယ်ဒါတစ်ခုဒါဆိုလိုတာကလောကထဲမှာဖြစ်လာရင်လောကကိုအကျိုးပြုရမယ်လို့ပြောတာနော်လောကထဲမှာနေပြီးတော့လောကကိုဘာတွေအကျိုးပြုသွားသလဲအဲလိုအကျိုးပြုသွားတဲ့ပုံကိုယ်တွေကိုလောကကမှတ်တမ်းတင်ပြီးတော့ဂုဏ်ပြုနေကြတာပဲလေဆရာမလောကထဲမှာလောကကြီးကိုအကျိုးပြုသွားတဲ့ပုံကိုယ်တွေရှိသလိုအကျိုးမပြုတဲ့ပုံကိုယ်တွေလည်းရှိဖြစ်စည်းသွားတဲ့ပုံကိုယ်တွေလည်းရှိအဲ့ဒီမဲ့လောကတွင်းမှာအကောင်းဆုံးနေခြင်းလို့ရှိနေတယ်ဆိုတာလောကတွင်းမှာနေထိုင်တာဟာလောကကိုအကျိုးပြုတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်ဒါကဒုတိယအချက်တတိယအချက်ကပါတော့ဆိုအာဟာတောအထလာဘိတုလို့ဆိုပြီးကိုကျိုးစားအထုတ်လို့ကိုယ့်ရဲ့အသိပညာကိုယ့်ရဲ့ကျိုးစားအထုတ်မှုကြောင့်အောင်မြင်ကြည်ဝလာလို့ရှိရင်လူတွေဟာပဝင်မြင့်ပြီးတော့အောက်ချိတ်လွတ်သွားတတ်တယ်အဲ့ဒီပဝင်မြင့်ခြင်းအောက်ချိတ်လွတ်ခြင်းဆိုတာလောကလူတွေရဲ့မုန်းတီးရွံ့ရှာမှုကိုခံရတယ်ဒါကြောင့်မို့အောင်မြင်ကြည်ဝလာတဲ့အခါမှာပဝင်မြင့်ခြင်းအောက်ချိတ်လွတ်ခြင်းမရှိဘူးတည်ငြိမ်တည်မဆွာနေဖို့ဒါဟာအရေးကြီးတဲ့တတိယအချက်ဖြစ်တယ်စတုဒ္ဓအချက်ကတော့ပါတော့ဆိုလူလောကဆိုတာသာဝရတာယာနေတာမဟုတ်ဘူးအဆိုးနဲ့တွေ့တဲ့အခါရှိတယ်အောင်မြင်တဲ့အခါရှိတယ်လို့ကြာဆုံးတဲ့အခါရှိတယ်
ဘဝမှာလည်းနှုတ်ပြုတ်လန်းဆန်းတဲ့အချိန်ရှိတယ်လို့အိုမင်းရင်ရောသွားတဲ့အချိန်ရှိတယ်။ဥစ္စာရဏကြွယ်ဝချမ်းသာတဲ့အချိန်ရှိတယ်လို့ဆင်းရဲမွဲ့တေသွားတဲ့အချိန်ကလည်းရှိတယ်။စိတ်ချမ်းသာကိုယ်ချမ်းသာနဲ့ကြုံရတာရှိတယ်လို့စိတ်ဆင်းရဲစရာတွေပြဿနာတွေနဲ့ကြုံတဲ့အချိန်ပိုင်းဆိုလည်းရှိတယ်။အလုံးကဝိုင်းပြီးတော့ချီကျူးကြတယ်မြောက်စွာကြတယ်ဆိုတဲ့အခါရှိတယ်လို့ပဲအလုံးရဲ့တတွေးခွက်မှာပက်လက်မျောပြီးအကဲ့ရခံရတဲ့အခြေအနေမျိုးလည်းရှိတယ်လောကထဲမှာနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလောကရဲ့သဘာဝလို့ဆိုတဲ့အကောင်အဆိုးလောကဓာတ်မျိုးနဲ့ကြုံတွေ့လာရမှာဖြစ်တယ်အဲ့ဒီလိုကြုံတွေ့တဲ့အခါမှာစိတ်တက်တုံလို့ချောက်ချားမှုမရှိအောင်ကိုယ်စိတ်ကိုတည်ငြိမ်တိမတ်စွာထားနိုင်ခြင်းဟာလည်းပဲစတုထအနေနဲ့လောကအတွင်းနေတဲ့အခါမှာရှိတဲ့ရှိလိုက်တဲ့အရေးချင်းတစ်ခုဖြစ်တယ်။အဲ့တော့လောကထဲမှာနေလို့ရှိရင်ဒီအချက်လေးချက်ကိုသတိထားဖို့လိုတယ်ပေါ့။နံပါတ်1လောကဘဝယတ္တိဟုအတွက်အသိပညာနဲ့ကြိုပမ်းအထောက်မှုနံပါတ်1ကိုရလာတဲ့အခွင့်အရေးကိုရလာတဲ့ပစ္စည်းဥစ္စာအားလုံးနဲ့မျှဝေသုံးစွဲပြီးလောကကိုအကျိုးပြုမှုနံပါတ်3အခွင့်အရေးတာလို့အောင်မြင်ကြည့်ဝလာတဲ့အခါစိတ်တက်တည်တည်ငြိမ်ငြိမ်ထားပြီးတော့ဘဝမမြင့်မှုပဝေမမြင့်မဲနဲ့စိတ်တတည်ငြိမ်စွာထားနိုင်မှုသရုပ်ထအချက်ကကြာဆုံးကရောက်တဲ့အခါမှာစိတ်နှလုံးတုန်လှုပ်ပြီးစိတ်တမကြဘူးအဲ့ဒီတရားလေးပါကိုသာဓုတရားလေးပါလို့လည်းခေါ်တာဒါအကောင်းဆုံးနေထိုင်ရင်သာဓုဆိုတာအကောင်းဆုံးပဲအဲ့တော့ဘုရားမှာလောကအတွင်းမှာနေတဲ့အခါမှာဒီချက်လေးချက်နဲ့ပြည့်ပြည့်စုံစုံဖြစ်အောင်ကိုယ့်ကိုယ်ထိန်းကျောင်းပြီးတော့နေရမယ်ဆိုတာဒါမှတ်သားသင့်တယ်ပေါ့နော်လောကမှာထွက်ခွာခြင်းလောကကြီးဟာဘလောက်ပဲကောင်းအောင်လုပ်လို့ဒီနေ့ကျတော့လောကကြီးဟာအဆုံးသတ်မကောင်းဘူးဆလံနေမှာတော့ဟိုအလွန်အဆွေးနဲ့ဤကုံချုပ်တဲ့ဆလံရှိတယ်လို့ပျော်ရွှင်မှုနဲ့ဤကုံချုပ်တဲ့ဆလံလည်းရှိတယ်။နော်။ကမဒီတို့ tragedy တို့ဆိုတာဘဝမှာတော့ပျော်ရွှင်မှုနဲ့ဤကုံချုပ်ရတာလို့မရှိဘူး။အမြဲတမ်းဟာသိဆုံးရတာနဲ့အဆုံးသတ်တဲ့အတွက်ကြောင့်အကောင်းနဲ့အဆုံးသတ်တဲ့ဘဝဇလံဆိုတာတကယ်မရှိဘူးအဆိုးနဲ့ပဲအဆုံးသတ်တာပဲတကယ်ဘဝဇခုမှာအဆိုးဆုံးပဲနောက်ဆုံးမှာဘလောက်တော်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘဝကထွက်ခွာပြေးရတယ်ဆိုတဲ့နောက်ဆုံးဆင်ရောက်သွားတာနော်ဘလောက်တော်တော်လောကကြီးကိုဘလောက်ဖဲအကျိုးပြုပြုနောက်ဆုံးတစ်ချိန်ကျတော့လောကကြီးကထွက်ပြရမယ်ကောဘဝတစ်ခုမှာကြာရှိစွာရပ်တိုင်နိုင်မှုမရှိဘူးထွက်ခွာပြရတယ်အဲ့ဒီထွက်ခွာပြရခြင်းဟာသေဆုံးရခြင်းပဲဖြစ်တယ်ပေါ့ရှားထားတဲ့ဘဝတစ်ခုရဲ့အဆုံးသတ်လုံးဝမကောင်းဘူးဖះလောင်းနေကအဲ့ဒီအဆုံးသက်ကိုကြည့်ပြီးတော့အသိပညာရှိတဲ့ပုဂ္ဂိုလ်ကလောကကိုဆင်ញင်သုံးသက်တယ်သူတို့ရဲ့ဆင်ញင်သုံးသက်ပုံလေးကိုကြည့်ကြည့်လောကကြီးဟာစိတ်ပြက်စရာကောင်းလိုက်တာမွေးလာရပြီးတော့တည်ရတယ်လို့ဖြစ်ရသေးတယ်တည်ပြီးတော့လည်းနောက်တနေ့ကပြောင်းရွှေ့ပြီးတော့မွေးရပြန်တယ်။မွေးရပြီးတဲ့အခါတစ်ခါပြန်ပြီးတော့တည်ရပြန်တယ်။ဖြစ်ခြင်း၊ဥခြင်း၊သိဆုံးခြင်း
ွေးဖွားလာရတာလည်းအခက်အခဲမျိုးစုံပဲမွေးဖွားလာပြီးတဲ့နောက်ဘောဟာတဖြည်းဖြည်းယဉ်လာပြီးတော့အိုမင်းလာခြင်းဟာလည်းပဲအခက်အခဲတစ်ခုပဲဒါစိတ်တို့မရတဲ့အရာတစ်ခုပဲအိုမင်းပြီးတော့နောက်သေဆုံးသွားရခြင်းဆိုတာဟာလည်းပဲဒါစိတ်လို့မရတဲ့အရာတစ်ခုပဲမသေးတဲ့နိလန်မဟုတ်တဲ့နိလန်ခဏတည်းအောင်ရှာကြလို့မရသေးဘူးချူစားနေကြတော့မယ်ဘဝမှာထာဝရနေဖို့ဆိုပြီးတော့လောကအတင်းထာဝရနေဖို့ဆိုတာလူတွေဟာတတ်နိုင်တယ်ဗျာချူစားနေကြစေပညာပဲကလည်းပဲစေပညာနဲ့ချူစားနေတာပဲကာထာမန္တရားဝိဇ္ဇာအတ္တပညာတွေကလည်းပဲချူစားနေတာနော်မသိဘူးချူစားကြတာပဲအလုံးသို့သောခဏချင်းအောင်အောင်မြင်တယ်ဆိုတာမရှိဘူးလောကမှာအသိဉာဏ်ရှိဆုံးပုဂ္ဂိုလ်လို့ခေါ်တဲ့မြတ်ဗုဒ္ဓကတောင်းတိတိကျကျဖွင့်ထုတ်ပြီးတော့ပြောသွားတယ်နတ္ထိသာတ္တအမရဏံမွေးလာပြီးမသေးတဲ့လူဆိုတာမရှိပါဘူးလို့ပြောသွားတယ်ရှိဘူးလို့ပြောတာတိတိကျကျပြောတာပဲเนาะနတ္ထိသာတ္တအမရဏလောကကြီးမှာမွေးဖွားလာပြီးတဲ့နောက်မသေးပဲထာဝရနေတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးဒါကိုပဲအရှိလုပ်ဖို့ကြိုးစားနေကြတာခဏတည်းအောင်မြင်တယ်လို့မကြဘူးသေးဘူးเนาะပုံမြင်နေတာရှိနေတုံးပဲတော့ပုံမြင့်နဲ့မှရှိနေတာလူတွေရဲ့ချိုးပန်းကျင့်နဲ့မျှော်မှန်းချက်တွေကိုဖော်ပြနေတာသာဖြစ်တယ်ပေါ့အောင်မြင်မှုကိုဖော်ပြတာမဟုတ်ဘူးလူတွေဖြစ်ချင်တဲ့ဆန္ဒလူတွေရဲ့မျှော်မှန်းချက်လူတွေရဲ့ချိုးပန်းချက်ကိုသာလည်းဖော်ပြတာဖြစ်တယ်အောင်မြင်သွားတာတခုမှမရှိဘူးလောကမှာအသိဉာဏ်ရှိဆုံးလို့ပြောရတဲ့မြတ်ဗုဒ္ဓအသိပဲ ਨੇ အေးမွေးလာရင်တော့မရဏတံဟိစီဝိတံလူအသက်ဆိုတာသိဆုံးခြင်းမှာပဲအပြည့်တရားမှာဖြစ်တယ်လို့တိတိကျကျတိတိကျကျထုတ်ဖော်ဟောကြပြီးတော့မိမိကိုယ်တိုင်လည်းပဲသိဆုံးခြင်းကိုခံယူသွားတာပဲဖြစ်တယ်ပေါ့အဲ့တော့လောကကြီးရဲ့အခြေအနေကိုကြည့်မယ်ဖះလောင်းနေတွေးတယ်လို့ပဲလောကကြီးကစိတ်ပြဖို့ကောင်းလိုက်တာမွေးလာပြီးတော့တဖြည်းဖြည်းအိုရတယ်အိုပြီးသေဆုံးရတယ်ဖះရမှမတည်မြဲဘူးနောက်တစ်ခါတနည်းအားရွှေ့ရပြန်တယ်အဲ့ဒီနေရာမှာလည်းပဲတည်တိုင်းပဲဒါစိတ်ပြเสียကောင်းတဲ့ဖြစ်စဉ်ကြီးတစ်ခုပဲလို့စဉ်းစားတယ်အဲ့ဒါဖះလောင်းတို့ရဲ့ဝိပဿနာတရားပဲနော်ပါဠိဘာသာနဲ့ဟောတာတော့မြန်မာလို့ပြန်ပြတာနော်ပါဠိလို့ဟောတာတာကိစ္ဆဝတ္တယံလောကောအပ္ပနောလောကကြီးဟာစိတ်ပြဖို့ကောင်းလိုက်တာစာယတိစေဝစီယတိစာပရတိစာဖြစ်လာပြီးတဲ့နောက်မှာအိုရတယ်သိရတယ်သောအတိစာဥပပစ္စတိစာသိပြီးတဲ့နောက်မှာပြန်မွေးရတယ်စိတ်ပြည့်ဖို့ကောင်းလိုက်တာထာဝရနေလို့မရဘူးအဲ့ဒါဘာကြောင့်ဖြစ်နေရသလဲလို့စဉ်းစားလိုက်တာအိုရသိရဟာဘာကြောင့်ဖြစ်တာရောလို့အကြောင်းရှာလိုက်တဲ့အခါသာတိပစ္စယသရမရဏငါတို့အိုရသိရဟာမွေးလာလို့သာဖြစ်ရတာဒါအဖြေထုတ်တာဖះလုံးနေရအဲ့လိုစဉ်းစားတာအဲ့ဒါကိုပဲပြိဿသောဘတ်ခေါ်တာနောက်ကြောင်းပြန်လိုက်တော့နော်အကြောင်းရှာတယ်ဘာကြောင့်အိုနေဘာကြောင့်သေးရလဲအကယ်၍လောကကြီးမှာငါမဖြစ်ခဲ့ဘူးဆိုရင်အိုစရာမရှိဘူးသေစရာလည်းမရှိဘူးငါဖြစ်လာလို့ဒါလဲအိုခြင်းသေခြင်းနဲ့ကြုံရတာဖြစ်တယ်ဒါဖြင့်ဇာတိဆိုတဲ့အဖြစ်တရားဟာဘာကြောင့်ဖြစ်လဲဘဝပစ္စယဇာတိ
ကိုလုခဲ့တဲ့ဘဝကိုဖြစ်ပေါ်စေနိုင်တဲ့ ਨੇ ကံတရားတွေချောင်ပဲဘဝကိုတိဆောက်တဲ့ကံတရားတွေချောင်ဘဝဆိုတာဖြစ်ပေါ်လာတာဖြစ်တယ်ဆိုဒါဖြင့်ဘဝကိုဖြစ်ပေါ်လာတဲ့ကံတရားတွေဟာသူ့ဟာသူဖြစ်ထလာလို့ဆိုမဟုတ်ဘူးဥပါဒနာပစ္စယဘောဘဝကြီးပေါ်မှာအထင်မြင်လွဲမှားမှုနဲ့ဆွဲလန်းမှုဒီနှစ်ခုကြောင့်ဖြစ်တာအထင်မြင်လွဲတယ်ဆိုတာအမှန်မသိတာ illusion ဖြစ်နေတာအမှန်မသိလို့ရှင် illusion ဖြစ်တာအဲ့ဒါကိုဥပါဒံလို့ခေါ်တာဥပါဒံဆိုတာထိတ်တနာနဲ့ဒိဋ္ဌိကိုခေါ်တာပဲတောင်းမှုဘဝကြီးကိုအမှန်တိုင်းမမြင်ခြင်းဟုတ်တယ်လေကိုမြင်တာအမှန်တိုင်းမြင်တာမှမဟုတ်တာတလွဲမြင်နေဘယ်လိုတလွဲမြင်နေတော့ဆိုလူတွေဟာနာမည်တွေအသီးသီးမှဲ့ပြီးတော့လေးပဲတွေတတ်ထားတယ်တကယ်ရှိကိုတွေ့ကြည့်ရင်ယုံနဲ့နာမည်ရှိတာသူယုတ်ကိုယုတ်သူနံကိုနံရှုပ်တရားနံတရားနှစ်ခုနဲ့ပဲတိဆောက်ထားတာဖြစ်တယ်သို့သောလေးပဲတွေမြုပ်မြုပ်တတ်တယ်အယောင်မျိုးမျိုးဆိုးတယ်အဝဆာမျိုးမျိုးလှုပ်တယ်အကြီးချင်းမျိုးမျိုးနဲ့ပေါင်းစားလိုက်တဲ့အခါ तू ကတော်တယ်ငါညံ့တယ် तू ကပါရတုငါပါရတုနဲ့ဆိုပြီးတော့အစင်တန်းတွေကွဲပြားခြားနာပြီးတော့လာကြတယ်အဲ့ဒါအမှန်လားလို့ခေါ်တော့ဘယ်ဟုတ်လဲ illusion ပဲလွဲမှားစွာထင်မြင်နေခြင်းသာဖြစ်တယ်အမှန်တရားအစင်မှာသူဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးသူဟာဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူးအားလုံးဟာယုတ်နဲ့သဘာဝတရားတသက်မြတ်တာဖြစ်တယ်လို့ဒီလိုမမြင်မချင်းခွဲခြားဆက်ဆံမှုတွေတွေ့တာမှုတွေဆွလန်းမှုတွေရှိနေဦးမှာပဲအဲ့ဒါဥပါဒနာပစ္စယဘောခွဲခြားဆက်ဆံမှုကိုအကြောင်းပြုပြီးတော့လူတွေဟာကောင်းတဲ့အလုပ်တွေလုပ်တယ်မကောင်းတဲ့အလုပ်တွေလုပ်ကြတယ်ဥပါဒနာပစ္စယဘောကံတရားတွေဖြစ်ပေါ်လာတာအဲ့ဒါကြောင့်ပဲဟုတ်တယ်ခွဲခြားဆက်ဆံမှုတွေကြောင့်ဖြစ်နေတွေ့တာမှုတွေကြောင့်ခွဲခြားဆက်ဆံမှုတွေဖြစ်တယ်တော့ဥပါဒနာဆိုတာတခြားမဟုတ်ဘူးတဏှာနဲ့ဒိဋ္ဌိဒိဋ္ဌိဆိုတာသရဝမဟုတ်တာကိုသရဝလို့ထင်တာငါမဟုတ်တာကိုငါအယဝတ္ထုတခုကိုငါဟာလို့စိတ်ကထင်တာငါနဲ့ငါဟာသူနဲ့သူဟာခွဲခြားလာကြတာတကယ်ရတော့ယုံနဲ့နံတစ်ခုပဲရှိတယ်အစင်မှန်မာနဲ့တူတော့ဆိုတင်ငုတ်တို့ကြီးကိုတရေလို့ထင်တာနဲ့သွားတူချိုးခွေကိုမွေလို့ထင်တာနဲ့သွားတူကျိုးခွေကိုကျိုးခွေလို့သာသိမှဆိုရင်ကြောက်စိတ်ပေါ်မှာမဟုတ်ဘူးတင်းငုတ်တို့ကိုတင်းငုတ်တို့လို့ပဲသိတယ်တရေမဟုတ်ဘူးဆိုရင်ကြောက်မှာမဟုတ်ဘူးထို့တူပဲရှုံဏ်ကိုယုံဏ်လို့သာသိမှဆိုရင်တွေ့တာချင်းမုံတီးချင်းဖြစ်မှာမဟုတ်ဘူးအဲ့တော့ယုံဏ်ကိုသူငါထင်ပြီးတဲ့နောက်မှာသူကငါ့ကိုဘယ်တော့မှစော်ကားခဲ့တယ်သူကငါ့ဘယ်တော့မှအကျိုးပြုတယ်ဆိုနော်တွေ့တာချင်းမုန်တီးချင်းနဲ့တက်လာခဲ့တာအဲ့ဒီအထွန်းလွန်မှုကစလာတာလို့ဆိုလို့တယ်အဲ့တော့ဘဝမှာအကောင်းဆိုးဆိုတဲ့ဘဝကိုရစေနိုင်တဲ့ကံတရားတွေလှုပ်လာတာဟာအဲ့ဒီအထင်လွဲမှမှုဆွလန်းမှုဥပါဒဏ်ကြောင့်ဖြစ်တယ်ဒါချင်းဒီဥပါဒဏ်ကတော့ဘာကြောင့်ဖြစ်ရတာတော့လို့ဆိုတဏ္ဏပစ္စယဥပါဒနာလူချင်းမှုကစာတာပဲမှားတော့လူတွေရဲ့လူချင်းနဲ့ဆန္ဒကစလူချင်းနဲ့တဏ္ဏကစလာတာဒါပြင်လူချင်းမှုကဘာကြောင့်စတာတော့ဆိုဝေဒနာပစ္စယတဏ္ဏစိတ်ခံစားမှုကြောင့်ဖြစ်တာစိတ်ထဲမှာခံစားမှုတွေမြို့မြို့လာတာကိုကြိုက်တာမကြိုက်တာတက်တာရမတက်တာရအဲ့ဒီဒုက္ခဒုက္ခဆိုတဲ့အတွေ့အကြုံခံစားမှုဝေဒနာကြောင့်လူတွေရဲ့တဏ္ဏမှာတွေ့တာချင်းမုန်တီးချင်းဆိုတာလာတာလို့ဆိုတာဒါဖြင့်စိတ်ခံစားမှုကတော့သူ့ဘာသူဖြစ်လာတာလားဆိုတော့ဘယ်ဟုတ်မလဲဖတ်တာပစ္စယဝေဒနာ
အယုန်နဲ့စိတ်နဲ့ဆုံတွေ့သွားလို့ဖြစ်တာဒါအကယ်၍အယုန်နဲ့စိတ်နဲ့ဆုံတွေ့မှုမရှိဘူးဆိုရင်စိတ်ခန္ဓာမှုမပေါ်ဘူးတစုံတယောက်ကကိုယ်ရှိမှာစီဘူးတည်တို့ဖန်ကားတည်တို့တမယာတည်တို့လို့အချင်းကိုစားနေရင်သိကြတာဖြစ်မှာမဟုတ်ဘူးမမြင်ရင်သိကြတာမှာဖြစ်ဘူးကိုယ်ရှိမှ အချင်းစားပြမယ်ဆိုရင်သေးကြလာတာသေးကြတယ်ဖတ်တာဆိုတာအဲ့ဒီသဘောကိုပြောတာကျောင်းဆရာအာယုံတွေ့ရင်ထူးတုံတယ်အဲ့ဒါဖတ်တာရဲ့ထိခိုက်မှုလို့ပြောတာယမဇကမှာလံပြပစင်နာတယ်ခြေကန်းကခြေပါတယ်ဆိုခြေကန်းဆိုတဲ့ငှက်ကလံကိုမြားတို့ကြောက်တယ်သူက ချွန်တက်တွေကသူ့စူးမှာဆိုတော့ကြောက်တယ်အဲ့ဒီသူကြောက်တဲ့လံပြားလေးကိုပစင်းလေးကနားနေတဲ့အခါသူကအလိုလိုခြေပါတယ်ဆိုတာပြောကြတာအဲ့ဒါလေဖတ်တာရဲ့သဘောကိုဖော်ပြတာပဲအဲ့တော့ဖတ်တာပစ္စယဝေဒနာစိတ်ခန္ဓာမှုပေါ်လာတယ်ဒါဖြင့်စိတ်ခန္ဓာမှုပေါ်လာတာဘာကြောင့်ပေါ်လာတာတော့ဆိုတော့တလရဏပစ္စယဖတ်တော့လူတွေရဲ့ မျက်စိနာနာလေယကာယမနလို့ခေါ်တဲ့အတွင်းအစ္ဆတအော်ဂန်တွေနဲ့ပြင်မဲ့ကအာယုန်တွေနဲ့ဆုံးစည်းလိုက်တဲ့အခါမှာဒီဖတ်တာပေါ်လာတာမဆုံးစည်းရင်မဖြစ်ဘူးအဲ့လိုဆိုလို့အဲ့ဒါဖြင့်ဒီဆုံးစည်းမှုကတော့ဘာကြောင့်ဖြစ်တာတော့ဆိုလူရဲ့တဏ္ဍာမှာရှိနေတဲ့ရုပ်တည်နာနေကြောင့်ဖြစ်တာ ယုံနဲ့နှစ်ခုပေါင်းစပ်နေလို့ဖြစ်တာနာမရူပပစ္စယသာလာယတနာဒါဖြင့်ယုံနဲ့နာကဘာကြောင့်ဖြစ်တာတော့ဆိုရင်ဝိညာဏပစ္စယနာမရူပံသရေစိတ်ကလေးပေါ်လာရတာနေပြီးတော့ဖြစ်လာတာအဲ့ဒီဝိညာဏဆိုတဲ့သရေစိတ်ကရောဘာကြောင့်ပေါ်လာတော့ဆိုသင်္ခါရပစ္စယဝိညာဏအတိတ်ကလုခဲ့တဲ့ကုသကံအကုသကံကြောင့်ဖြစ်တာ ไอ้กุตุกันอกุตุกันก็บ้าจ่องผิดตาตรงนี้สุดแล้วขาจ้ะรออวิชชาปิเสยอติงคาราหลุดตินน่ะกูหลุดตินน่ะเนี่ยไม่หลุดตินน่ะไม่ติจิงก็ซาละเลยโอเคดอกก็หลุดตินน่ะเนี่ยไม่หลุดตินน่ะไม่ติรู้สิไม่หลุดตินน่ะกูหลุดตินน่ะรู้ทินเนี่ยหลุดตินน่ะจ้ะรอไม่หลุดติหมดรู้ทินเนี่ยทินเนาะ မလုံးတဲ့နာကိုလုံးတဲ့နဲ့ထိပြီးလုံးလိုက်တယ်ပြဿနာတစ်ခုဖြစ်သွားတယ်လုံးတဲ့နာကိုမလုံးဖဲနေလိုက်တယ်ဒါလည်းပြဿနာဖြစ်သွားတယ်အဲ့ဒါအဝိဇ္ဇာပစ္စယသင်္ခါရလို့ဘုရားလုံးကြီးအဲ့ဒါလို့အကြောင်းရှာပြီးတော့စဉ်းစားတာဒါဖြင့်လောကကြီးကထွက်ဖို့ကြတော့လုံးတဲ့နာနဲ့မလုံးတဲ့နာသိခြင်းကနေပြီးတော့သိတယ်ဆိုတာမသိဘူးဆိုတဲ့ အဝိဇ္ဇာမောဟကိုလုံးဝဖယ်ရှားပြစ်လိုက်ဖယ်ရှားပြစ်လိုက်တဲ့ကလုံးတဲ့နာမလုံးတဲ့နာတိတဲ့ပုဂ္ဂိုလ်တယောက်ဟာလုံးတဲ့နာမလုံးတဲ့နာကံကိုဖြစ်စေတဲ့အဓိကအကြောင်းတရားတွေကိုဖယ်လိုက်တဲ့အခါမှာကုသကံအကုသကံဆိုမဖြစ်တော့မဖြစ်ရင်ဘဝဆာမဖြစ်တော့ဘဝမဖြစ်ရင်ယုတ်နာမရှိတော့ဘူးယုတ်နာမရှိတော့ရင် ဒီအော်ဂန်နစ်ယစီနာနာလေယကာယမနာဆိုတာမဖြစ်တော့ဘူးအဲ့ဒါမဖြစ်ရင်ဖတ်တာဆိုတာမဖြစ်ဘူးဖတ်တာမဖြစ်ရင်ဝေဒနာစိတ်ခံစားချက်မဖြစ်ဘူးစိတ်ခံစားချက်မဖြစ်ရင်လိုခြင်းမှုတဏမဖြစ်ဘူးလိုခြင်းမှုတဏမဖြစ်လို့ရှိရင်ဆွလမ်းမှုမဖြစ်ဘူးဥပါဒံဆွလမ်းမှုဥပါဒံမဖြစ်ဘူးဆိုရင်ကံတရားတွေမဖြစ်တော့ကံတရားတွေမဖြစ်လို့ရှိရင်စာတိဆိုတဲ့မွေးဖွားမှုမလာတော့ စာတိဆိုတဲ့မွေးဖွားမှုမလာလို့ရှိရင်ဥခြင်းသိခြင်းဆိုတာမလာတော့ဘူးလို့ဆိုတာဒါကဖရဲ့အလုံးကြီးရဲ့ဝိပဿနာခြင်းစင်မှာအဋ္ဌညာနဲ့ဆင်ခြင်သုံးသက်ချက်ပဲအဲ့လိုအဋ္ဌညာနဲ့ဆင်ခြင်သုံးသက်ပြီးတော့လောကကြီးကထွက်ခွာဖို့ လောကကြီးထဲမှာနေလို့ရှိရင်ဘယ်နည်းနဲ့မှလောကကြီးထဲမှာအကောင်းဆိုတာမရှိဘူးပြဿနာတွေကြုံတွေ့နေမှာဖြစ်တယ်ဒါကြောင့်မို့
နောက်ဆုံးမှာလောကကြီးကထွက်ခွာရတာလည်းအကောင်းဆုံးဖြစ်တယ်ဆိုတာကိုရှာတွေ့ပြီးတော့လောကထွက်ခွာဖို့ကြိုးစားကြတာပဲဖြစ်တယ်ပေါ့အဲ့ဒီမှာကျင့်စဉ်လေးတစ်ခုလောကကြီးကထွက်ခွာခြင်းရင်မလုပ်ရမလဲနံပါတ်၁ဘယ်ခေတ်ဘယ်ခါကပဲဖြစ်ဖြစ်အခုပြောတဲ့ကျန္တနာမျိုးစုံတဲ့လောကအနေရီမျိုးစုံနေတဲ့လောကဒီလောကကြီးကထွက်ခွာခြင်းထွက်ဖို့လမ်းပေါက်ကတော့ရှိကိုရှိရ exit ဆိုเนาะဒါတခုရှိကိုရှိရလောကကြီးကလွတ်မြောက်ဖို့ထွက်ပေါက်ဆိုရှိရမယ်အဲ့တော့လောကကြီးကထွက်ခွာခြင်းမီဆိုရင်နံပါတ်၁ကဘာလို့ဆိုရင်လောကကြီးရဲ့စိတ်ပျက်စရာကောင်းမှုညီငွေ့ပုံတွေကိုသိရမယ်လောကကြီးကိုစိတ်မပျက်သေးသမျှလောကကထွက်ဖို့ဘယ်သူမှမချိုးစားဘူးနိုင်ငံတနိုင်ငံဟာပြဿနာတွေဖြစ်ပြီးတော့ရှုပ်ထွေးပွေလီဆင်းရဲဒုက္ခတွေအလီလီဖြစ်နေတဲ့လောကကြီးနိုင်ငံတနိုင်ငံကသူနိုင်ငံမှာနေတဲ့လူတွေထွက်ခွာဖို့ကြိုးစားကြတယ်။ဧရိယာတစ်ခုဟာငြိမ်းချမ်းမှုမရှိဘူးဆိုရင်အဲ့ဒီငြိမ်းချမ်းရေးမရှိတဲ့ဒေသကနေလူတွေထွက်ခွာဖို့ကြိုးစားကြတယ်။ဘာကြောင့်ထွက်ခွာဖို့ကြိုးစားလဲဆိုရင်အဲ့ဒီဒေသရဲ့မငြိမ်းချမ်းမှုဆင်းရဲဒုက္ခကြုံရမှုတွေကိုစိတ်ပျက်ပြီးတော့ထွက်ကြတာပဲ။အဲ့တော့လောကကြီးကထွက်ခွာခြင်းလောကကြီးရဲ့စိတ်ပျက်စရာတွေကိုသိဖို့အရေးကြီးတယ်ပေါ့နံပါတ်၁လောကကြီးကိုစိတ်ပြက်လာမှလောကကြီးကထွက်ဖို့ကြိုးစားမှာတမန်အပြင်တော့ဘုရားဗတ်တော်ဝင်နေရဣဒံမိပုံညာနိဗ္ဗာန်သပစ္စယဟောတုဆိုပြီးတော့နိဗ္ဗာန်ကိုဆုတောင်းရတယ်အများစုကတော့ဆိုးဆိုစဉ်အနေနဲ့ဆိုလိုက်တဲ့သဘောရှိတယ်တကယ်ကိုနိဗ္ဗာန်ကိုလိုချင်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ကနေကောင်းနေလိမ့်မယ်ဘောင်းလို့နေရတော့ဆိုလောကရဲ့အပြစ်မြင်မှမမြင်တာအဆင်ပြေနေတော့သူကအဆင်ပြေနေတဲ့နေရာဘယ်တော့မှမထွက်ဘူးသူကတက်တလုံးနေမှာပဲအဲ့ဒီမှာအဆင်မပြေဘူးဆိုမှထွက်ဖို့စဉ်းစားမှလေသူကအဲ့တော့လောကကြီးရဲ့အဆင်မပြေတာတွေကိုသိရှိနားလည်ဖို့ကပထမကြိုးစားတယ်လောကကြီးရဲ့အဆင်မပြေမှုကိုသိရှိနားလည်တဲ့ဉာဏ်ကိုပါဉာဏ်လို့ခေါ်တော့ဆိုရင်ဝိပဿနာဉာဏ်လို့ခေါ်တာပဲရှင်းရှင်းလေးပြောလို့ရှင်လောကကြီးကိုလောကကြီးရဲ့အပြစ်ကိုမြင်တဲ့ညာကဝိပဿနာညာပဲကြည့်နေအကောင်းမှမဟုတ်တာသဗ္ဗိသင်္ခါရအနိစ္စလောကထဲမှာရှိတဲ့အရာတွေကဘယ်ဟာမှမမြင်ဘူးဖြစ်ပြီးပျောက်သွားမှာပဲသဗ္ဗိသင်္ခါရဒုက္ခလောကကြီးထဲမှာရှိတဲ့အရာအလုံးဟာဖြစ်မှုပြမှုတွေကအမြဲတမ်းနှိမ့်ဆက်နေလို့စိတ်ပြည့်စရာကောင်းတဲ့အရာတွေသာဖြစ်တယ်ဒုက္ခသာဖြစ်တယ်စိတ်ပြည့်ဖို့ပဲရှိတာသဗ္ဗေဓမ္မာအနတ္တာသဘာဝတရားတွေမှန်သမျှကိုလုံးလုံးဖြစ်တာတစ်ခုမှမရှိဘူးသူ့သဘာဝတိုင်းသူဖြစ်နေတာသာဖြစ်တယ်ငါနဲ့သက်ဆိုင်မှုမရှိဘူးလို့အဝတ္တဝတ္တနာငါရဲ့စိတ်တိုင်းညဖြစ်နေတဲ့အရာဆိုမရှိဘူးငါလုံးနိုင်တာမရှိဘူးလူတွေကကောင်းတော့ကတော့ထင်ကြတယ်။ငါခြေငါလက်ငါပိုင်နေငါလှုပ်လို့ရတယ်လို့။ဟောအုံနောက်တစ်ခုဖြစ်သွားတယ် paralyze ဖြစ်သွားတယ်ဆိုလှုပ်မရတော့ဘူးလေ။အဲကိုလှုပ်တာမှမဟုတ်တာ။လေဖြတ်သွားတယ်ဆိုဘယ်လိုလို့လှုပ်လို့ရတော့။အဲ့တော့ငါတို့ကလှုပ်လို့ရတာကိုလှုပ်ချင်လို့ရတာလားဆိုမဟုတ်ဘူးလေမဖြတ်လို့တဏိဘာကသူကသူစွမ်းဆောင်နေတာကိုငါလုပ်တယ်လို့ထင်နေတာ။နော်ခုခေတ်မှာပိုးပြီးတော့တိတာသေးတယ်။အုံနောက်သွေးကြောပေါက်လို့တဲ့။အုံနောက်ထဲမှာကျိတ်တွေးလို့ခွဲလဲရတယ်။ခြေတစ်ဖက်လက်တစ်ဖက်မလှုပ်နိုင်တော့ဘူး။အဲ့လှုပ်နိုင်တာက
ตัวตัวเจ้าจุญญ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 ญ
အကြောင်းတစ်ခုချိုးရင်းသွားတာနဲ့တပြိုင်နဲ့ကိုလှုပ်ချင်တော့လဲလှုပ်လို့မရတော့အဲ့ဒါအနတ္တဆိုတာအဲ့ဒါကိုပြောတာကိုလှုပ်ချင်နိုင်ဖြစ်နေတာဟာတဘာဝတရားတွေကသူ့ဟာသူစွန့်ဆောင်နေလို့သာဖြစ်တယ်ကိုလှုပ်တာမဟုတ်ဘူးတဘာဝတရားတွေစွန့်ဆောင်မှုတစ်ခုချိုးရင်းပျက်စီးသွားတယ်ဆိုမရတော့ဆိုပါစို့ကားဆိုလို့ရှင်သူ့ဟာသူကာရမပါရစက္ကရိယာတွေအကုန်လုံးပြည့်ပြည့်စုံစုံရှိနေမောင်းလို့ရနေတာဝါကျိုးလေးတစ်ချောင်းပြတ်နေတယ်ပြုတ်နေတယ်အရေးကြီးတဲ့နေရာကမရှိဘူးဆိုဘယ်မောင်းရတော့မှာစတိုးလို့တော့မရဘူးအဲကိုလို့တာမဟုတ်ဘူးဆိုတာမတမထင်ရှားတယ်ပေါ့အဲ့ဒါကိုအနတ္တလို့ပြောတာဖေအဝတ္တဝတ္တနာကိုလို့တိုင်းဘာတစ်ခုမှမဖြစ်ဘူးအဲ့တော့လောကကြီးကကြည့်လိုက်မယ်ဆိုရင်အနိစ္စဒုက္ခအနတ္တဆိုတာနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်စိတ်ပြည့်စရာကောင်းနေအဲ့ဒီစိတ်ပြည့်စရာကောင်းနေလောကကြီးကထွက်ခွာခြင်းနဲ့ငြိမ်းချမ်းတဲ့နေရာကိုသွားခြင်းနဲ့ဒီလောကရဲ့အပြည့်အနာစာတွေမရှိတော့တဲ့နေရာရောက်ခြင်းနဲ့နိဗ္ဗာန်ဆိုတာအဲ့ဒီပြဒနာတွေကင်းသွားတာဟောခေါ်တာအဲ့ဒါကိုရောက်ချင်နေဆိုရင်ဘယ်လမ်းကြောင်းကထွက်ကြမလဲ The exit way ပေါ့နော် exit ဆိုတာရှိတယ်ဘယ်ဘောက်ကထွက်မလဲဆိုရင်အဲ့ဒါကိုကျင့်စဉ်လေးကိုအကျဉ်းလေးပဲဟောတာလားရှိတယ်အဲ့ကျင့်စဉ်တွေပါလို့ဆိုလောကကြီးကထွက်ချင်လို့ရှိရင်နံပါတ်1အပိတ်အဆုအနှောင့်အယှက်တွေကိုအရင်ရှင်းဖို့ကြိုးစားအပိတ်အဆုအနှောင့်အယှက်ဆိုတာကိုတရားဓမ္မအတုံးနှုံးနဲ့ပြောမယ်ဆိုရင်និဝရဏတရား၅ပါးနော်និဝရဏတရား၅ပါးနိဝရဏဆိုတာစုပ်ပိတ်တာအိတ်စစ်ကို꿰ထားတဲ့ထွက်ပေါက်ကိုပိတ်ဆို့ထားတဲ့အပိတ်ဆို့တွေကိုအရင်ဖောက်ရမယ်အဲ့ဒါတွေကိုအရင်ဖယ်ရမယ်လို့ပြောတာအဲ့တော့ဘုရားဗုဒ္ဓဝင်ကြီးကြောင်းသိပူကြတာတွေညာလိုက်မယ်နိဝရဏဆိုတာပိတ်ဆို့ထားတာအပိတ်ဆို့ကြီးအဲ့တော့ချုံနှုံထားတဲ့နေရာထွက်ချင်ဘယ်နေရာပိတ်ထားတော့အဲ့ပိတ်တဲ့နေရာဖွင့်ဖို့ကြိုးစားရတာပဲအဲ့တော့လောကကြီးကထွက်ခွာခြင်းလောကကြီးကိုဘယ်နှားပိတ်ထားတာတော့ဆိုတော့အဲ့ဒီအပိတ်ဆို့ကပါလဲဆိုလို့ရှိရင်និဝရဏတရား၅ပါးပဲនិဝရဏတရား၅ပါးကနံပါတ်1ကလူချင်းစရာအာယုနည်းနည်းပတ်သက်ပြီးတော့လူချင်းနေတဲ့တဏ္ဍဆန္ဒကာမိဆန္ဒကာမဆိုတာလူချင်းစရာအာယုနည်းဦးဆန္ဒကလူချင်းနေတဲ့လောဘဒီနေရာမှာဟိုရိုးရိုးဆန္ဒကိုပြောတာမဟုတ်ဘူးဩဆန္ဒကြီးကကျန်သမျှပြည့်စည်တယ်ဆိုဆန္ဒကိုပြောတာမဟုတ်ဘူးဒီဆန္ဒကတဏ္ဍကိုပြောတယ်နော်လူချင်းစရာအာယုန်နေနဲ့ပတ်သက်ပြီးတော့လူချင်းနေတဲ့တဏှာအဲ့ဒါကတင့်အတွက်အပိတ်ဆို့တစ်ခုဖြစ်နေတယ်အဲ့ဒါဖယ်ရမယ်လူချင်းနာမရရင်သူဆိုတာဘာဖြစ်လဲဒေါသဖြစ်တယ်အဲ့ဒီဒေါသဟာလည်းအပိတ်ဆို့တစ်ခုဖြစ်တယ်အဲ့တော့ကာမိဆန္ဒဆိုတဲ့လောဘသည်အပိတ်ဆို့တစ်ခုပြီးရင်လူချင်းနာမရလို့ဖြစ်ပေါ်လာတဲ့ဖြာပါရဆိုတဲ့စိတ်မကြည်မလင်စိတ်ပျက်စီးနေမှုကလည်းပဲအပိတ်ဆိုတစ်ခုပဲ
Now the Kua, Gauna Lopu, say Ah Tatamu, Machida, Tina made a base of the Kue. Say Madinye Moop, say Doga, Xiao Moosure, say Madinye Moop, say Tema, Majimina. Now Naya name, Buba name Moosure, Odessa Gogosale, a base of the Kue. Pima Pibamala. Tilanyonga dolo yama yava malalus. So is a wap chinated, than the absimu aleve a base of the cuet. Oh? Come go, Ione, Lucian needed, Loba. Moni yun shade, toda. Kaune lodi, woman, say, under the moon machine, Tina made. Say go Susie Lu Maya on Lumpia Nere Odisane, now that Puba Mu Kokusa. Pima Pipa Mala, Mama Homa Hoba Mala Lusure, Tandia Yichinim, who Wishigesa Wishigesa, Dipinya, Arnedara of Pura, not Tandia Sura. Kong Cochin and Go, Pimatona, and I Wishigesa. Pablo Rosa, we see Gaysa, yes, Sagalonia, David, go for Yarakama. We see Nanta da Gaysa. Since I like then, conscious water. Since I like him, she may turn and look conscious water, we see Gaysa look for it. Todo, Yaro, than the Yalu. Than the Yasura, Chirun Charum, generally, she may turn and have it to do it. Row, we see Gaysa, coop and I up in Yap City. Dibina, Arne, neither ya. Kong go send a loop, she matona and now. We see Kesa. We see Nantada Kesa. Didi Chaja, lean and send a lady, she matuali, she lade. Be man lade, see a lade, and I wish Kesa look at it. Ludia, do it in Yara, wish Kesa, Yara, do Pioni Yara, and a loa mavi of Yora. We see Gaysa Asura, show mountain the ya, tomo. A cheap tofu chose are a sick bit, ma'am, who she seated there. A dinya, so are your journey move it. Not twenty like that, Kajara. Tingago in Peshawood were dead. Eraha, Logaji a trifle, a big sorry chinney, Eddie a big sorry, shen like bar. Panesiamaru, the Martinesiam. Oh, I own the coup of my chase. I beat a 16 year muyang, choose her at all. The Marti Dinjays are Tana and Dolosin, Dujana Lemala, who bounded a lemalado. Say that Pionyana Lemonfito, Liluena, Nonabu and Narimfito, Sipi Manari Malado, and a Sindora look at it. Eri Niveranasure, a base of the Yaga, a divinyao. Shova Arne Dwasi Tate. Say ye, and ye jeep city. Tajon Duru Yin Shin. Then the Yaga Triple Yajin Ocean. T Niverana de Yangavo, Yin Shin Malupura. Banesiamne, Tomatajin, the Niku Jimishin. Tavian Triple Yavalasum, yeah, they will sell over on me. Trabogo, Dribu, Dre. The Dishibu, Lord. The Dine. Ayonet, Sine, Mieran, Dre, Nibu, Lude. Eddie, Mieran, Dre, Niame, Ayonga, Bari, don't say. The Dibitan, Dea, Leva. Kaya, Wirana, Seda, Tama. Solorado. The Ditayame, Haria. Only missing the Yonan Nakubo with the Rita Kainava. No Kaya Quay drink is at that Kaya. Pay that Kaya. Any Kaya for my seat. A neta with Dinibu, the Ditabu Josania. Tabu the Dilu later, and it is in Shimshitomali. Tajamu Kaya.
ရှုခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တတိရှိနေရမယ်စိတ်ခံစားခြင်းနဲ့ပတ်သက်ပြီးတတိရှိနေရမယ်ဝေဒနာကိုယ်စိတ်အခြေအနေနဲ့ပတ်သက်ပြီးတတိရှိနေရမယ်ဉာဏ်နဲ့တဘာဝတရားတွေနဲ့ပတ်သက်ပြီးတတိရှိနေရမယ်ကာယဝေဒနာစိတ်ဓာတ်ဓမ္မအဲ့ဒီတတိပဋ္ဌာန်တတိရဲ့အာယုန်၄ရပ်ပေါ်မှာတတိကိုခိုင်ခိုင်မာမာအခြေဆိုင်တာပါ အဲ့ဒီကလွယ်ပြီးကျန်တာတွေကိုအာယုံဆိုင်နေအဲ့ဒီ၄ခုတည်းကတစ်ခုကိုအာယုံဆိုင်ပါ၄ခုစလုံးဆိုင်ခိုင်တာမဟုတ်ဘူးအဲ့ဒီ၄ခုတည်းကထွက်မသွားဘူးအရေးကြီးတယ်အဲ့ပုံမှာအာယုံဆိုင်တာပါအဲ့ဒီအာယုံဆိုင်ပြီးတော့အာယုံဆိုင်ုံနဲ့ရပလားလို့ဆိုမရသေးဘူးအရေးကြီးတာကအသိပညာတိုးပေါင်းလို့ရမှာအဲ့ဒါကြောင့်မို့ အဲ့ဒီအာယုန်၄ရပ်ပေါ်မှာစိတ်ဆိုင်ပြီးတော့ဖုစင်ခုနှစ်ပါးအတိညာရဲ့ဆွမ်းဆောင်မှုကိုပေးနိုင်တဲ့တရားခုနှစ်ပါးကိုကိုယ့်ရင်ထဲမှာဖြစ်အောင်အခိုင်အမာတိုးတက်လောက်ကြိုးစားပါအဲ့တော့ကြိုးစားတဲ့ဆိုဘယ်လိုလုပ်ရမှာတော့ဖုစင်ခုနှစ်ပါးဆိုအလုံးသိတဲ့အတိုင်း တတိတပုစင်ကတတိရှိနေရမယ်တတိဥဒ္ဒေ၄ပါးပေါ်မှာတတိစိုက်ထားပြီတဲ့အခါမှာဒီတတိကပါတတိတုံးဆိုရင်ဖုစင်ခုနှစ်ပါးမှာပါတယ်တတိကြတော့ဝိပဿနာတတိဝိပဿနာတတိကနေပြီးတော့မတ္တတိဖို့တတိအဲ့ဒီအောင်ရအောင်ကြိုးစားအမှတ်လို့ဆိုတော့အဲ့တော့ဝိပဿနာတတိကဘာကိုအာယုံပြုတ်နေတာတော့ဆိုရုံနဲ့နံကိုအာယုံပြုတာပဲ ရှုံးနေနံကိုအာယုပြုပြီးတော့မမြဲတဲ့သဘောဆင်းရဲတဲ့သဘောအဲ့ဒါတွေကိုသိနေတဲ့တတိအဲ့ဒီတတိကဘလောက်ထိအောင်လောရမလဲလို့ဆိုရင်ကိရိတာတွေကိုစွန့်ခွာပြီးတော့နိဗ္ဗာန်နဲ့ထိအောင်တွန်းပို့နိုင်လောက်အောင်ဆိုင်တတိဖြည့်စုံတိထိကြိုးစားရမယ်လို့ပြောတယ်ဘောဇင်ခုနှစ်ပါးပွားတာတဖက်ကကိရိတာတွေကိုဖယ်ရှားပြီးတော့တဖက်ကနိဗ္ဗာန်နဲ့ကိုပို့ပေးနိုင်တယ်ဆိုရင်တတိ အဲ့ဒါကိုဝတ္တကပြိဏမိန်လို့သုံးတာဝတ္တကဆိုတာတခုကိုစွန့်ပြီးတခုကိုရယူတယ်ဆိုလိုတာကကိရိတာကိုစွန့်ပြီးတော့နိဗ္ဗာန်ကိုရယူတယ်အဲ့ဒီလိုစွန့်ဆောင်နိုင်လောက်အောင်ရင့်ကျက်သည်ထီအောင်ပွားပါလို့ပြောတာတမန်တတိလေးနဲ့တော့မရဘူးလို့ပြောတာနောက်တစ်ခါဓမ္မဝိသျာတန်ဖို့ဆင်ဆိုရှုပ်တရားနန္တရားတွေနဲ့ပတ်သက်ပြီးတော့ အမှန်အကန်ကိုသိတဲ့တိလအောင်စူးစမ်းစဉ်းကျင်တယ်ဒါဝိပဿနာညာအစဉ်စဉ်ကိုပြောတာပဲဓမ္မဝိဆရာဆိုဝီရိယမရမနေကြိုးစားအားထုတ်မှုဝိပဿနာနဲ့ပတ်သက်တဲ့ဝီရိယပီတိတရားတွေပေါ်မှာစိတ်နှစ်ချိုင်နေမှုရှိရမယ်စိတ်ပြည့်ညီငွေ့သွားရင်လုံးဝမဟုတ်ဘူးအဲ့တော့စိတ်ကဝိပဿနာပေါ်မှာအာယုန်ဆိုင်ပြီးတော့နှစ်ချက်နေတယ်ပီတိရှိအောင်ကြိုးစားရမယ်အဲ့ဒီကနေတဆင့်တက်တဲ့အခါကျတော့ လှုပ်ရှားတာတွေကိုလျှော့ချလိုက်တဲ့အခါပတ္တတိစိတ်နှလုံးကိုရောစိတ်ရောငြိမ်းချမ်းသွားတယ်တမာတိတည်ငြိမ်သွားတယ်ဥပိ္ပခာတဘာဝတရားတွေပေါ်မှာလိတုရှုသွားနိုင်တယ်ချစ်ချင်းမုန်ခြင်းဆိုတာမရှိတော့ဘဲနဲ့လုံးဝတည်ငြိမ်သွားတဲ့အဆင့်အဲ့တော့ဘုဇင်ခုနှစ်ပါး ဘုဇင်ခုနှစ်ပါးထဲမှာတတိယနေ့အားလုံးကိုထိန်းချုပ်ပေးပြီးတော့လှုပ်ရှားတဲ့ဘုဇင်က၃ခုတည်ငြိမ်တဲ့ဘုဇင်က၃ခုအလုံးတတိဆိုတဲ့ချင်းခွင်ညာကနေညှိပေးပြီးတော့လှုပ်ရှားမှုများရင်လည်းမရဘူးတည်ငြိမ်မှုများရင်လည်းမရဘူးအဲ့ဒီလှုပ်ရှားမှုနဲ့တည်ငြိမ်မှုဟန်ချင်းညီသွားအောင်ထိန်းပြီးတော့ဘုဇင်ခုနှစ်ပါးပွားရမယ်လို့ပြောတာနော် လှုပ်ရှားတဲ့ဘုဇင်ကပါတော့ဓမ္မဝိဇ္ဇယဝီရိယပိဋိဒါတွေကကြိုးစားအားထုတ်နေတော့လှုပ်ရှားနေတာတော့အဲ့ဒီလှုပ်ရှားမှုတွေညာရင်လည်းချိန်သားမကြိုက်တတ်ဘူးဒါကြောင့်မို့ပတ္တတိတမာတိဥပိ္ခာဆိုတဲ့တည်ငြိမ်တဲ့ဘုဇင်တွေမျှအောင်လုပ်ပေးရအောင်ပေါင်းဆက်ပေးရအောင်အဲ့တော့တည်ငြိမ်လုံးအားကြီးသွားလို့ရှိရင်လည်းလူကတစ်ဖက်လဲသွား အလုံးမဖြစ်တော့အဲ့ဒါကြောင့်ဒီနှစ်ခုစလုံးကိုညီမြအောင်ထိန်းညီးပေးရမယ်အဲ့ဒီနှစ်အုပ်စုပေါ့သ
ตมยุนอุสุโตญญ์ออนเทญญิไปดาบตุกาเนี่ยเทญญิไปดาတော့ဆိုတတိတံဘုဇင်ကเทญญิပြီးတော့အဲ့ဒီလိုဘုဇင်ခုနှစ်ပါးပွားလိုက်တာနဲ့တကြိုင်နဲ့လောကကြီးကထွက်ပေါက်ကိုရသွားမယ်လို့အဲ့တော့ပြန်ပြောမယ်ဆိုချက်သုံးညက်ပဲရှိတယ်လောကကြီးကထွက်ခွာခြင်းလို့ရှင်နမတိနိဗ္ဗာန်ကိုဖယ်ရှား တတိပ္ပံအာယုန်၄ဘုံမှာစိတ်ဆိုင်ထားပြီးတော့ဖုဇင်ခုနှစ်ပါးကိုပွားဒီသုံးချက်ပဲလောကကြီးကထွက်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာယဟန္တာပဲဖြစ်ဖြစ်ပစ္စေကဘုရားပဲဖြစ်ဖြစ်ဖရာပဲဖြစ်ဖြစ်ဒီလညောင်းကိုထွက်တာအတော့ဟာဒီလညောင်းကိုထွက်တာစေနောင်ထွက်မဲ့ပုဂ္ဂိုလ်တွေပဲဒီလညောင်းကပဲထွက်မှာပဲအခုထွက်နေတဲ့ပုဂ္ဂိုလ်တွေလည်းဒီလညောင်းကပဲထွက်တယ်
loka dwin ma ni thai yin ne loka ma thwa khwa chin so da yeso bya ga ti ti cha cha chetana do ma ho byo tha da phit par de da chang mi mi lo ye bwa a chin ni ko sin yin tong tat pi lo loka dwin ma ni me so yin a kaung song phit aw blo ni me a kaung song phit aw blo phe chu sa chu sa အကောင်းရှာမတွေ့နိုင်တဲ့လောကကြီးကထွက်ခွာခြင်းဘယ်လန်ကထွက်ခွာရမလဲဆိုတာသိရှိနားလည်ပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း